လဲနောက်ကိုမှင်စာတွေလိုက်နေကစစ်တီတော်တွေရောက်လာပြီးတိုက်သွားလို့ပိတ်ကင်းသွားပါတယ်။တိုင်းမိတခုရဲ့တဏှာမှာကိုစားတယောက်အဆောက်လို့ရင်ပိုက်စားနေပါတယ်။သူရှိကနေစစ်တီတော်တွေဖြတ်သွားတာကိုကြည်ကအားချနေရင်သူ့ရဲ့အစားကျူးခြင်းစကဲကြောင့်အားနေပိုက်စားနေတာပါ။တော်ဝင်စစ်တီတောင်းရလာလို့တိတ်ကုန်ကြပြီးအသီးနဲ့ရှောက်ထိပ်သွားကလာတောင်းမပင်မယ်။ငါဖနက်ကိုပါလောက်တာလဲဆိုပြီးကန့်ထုတ်လိုက်တယ်။သူတို့ကိုအာခိုင်ရင်ခေါင်းပြက်ခံရမှာနော်လို့ပြောပြီးအောက်ဆောင်ကတော်တော်လို့ပြောလိုက်မှထွက်သွားကြတယ်။ကိုစားစီရောက်လာကပတ်စံပေးလိုက်ပြီးကိုစားပိုက်မိနေရာကြောင့်မင်းကငါတို့ကဘာမှမကြည့်ထားတဲ့ပုံစံနဲ့ငါတို့တိတ်ခါချနေရလား ဆိုပြီးတည်ရဲ့ဒီကဘာကြီးမှာချမ်းသာတဲ့သူနဲ့ဆင်းရဲတဲ့လူဆိုပြီးရှိပါတယ်အဲ့ဒါကိုခွဲခြားပေးတာကတော့ဘုရားတခင်စီကနေပ ेद နာချင်းခံရတဲ့အထူးဆုံးအပါအဲ့ဒါကိုစကေးလို့ခေါ်ပါတယ်နှိမ့်ဆက်နေတုံကွာဝါရောက်လာပြီးတားလိုက်မှပြန်သွားကြတယ်တန်း shop ですか သူရေးတုတ်ပြလိုက်ပြီးဒိစားဖို့လူလဲကြကနောက်တခါဒီလိုဖြစ်ရင်သူ့ကိုပြောဖို့ပြောတယ်။ညာရောက်တော့စားတော့ဆိုင်မှာအစားစားနေတော့ဆန်းရှင်ကမင်းအဲ့မှာအဆောင်ထက်လို့နေအုံဆောင်လို့လက်ချက်နဲ့အရှိကလူတွေလိုပဲတွေသွားမှလို့ပြောတယ်။စားပီးရအောင်သူ့စကေးကြောင်ပိုက်စားနေပါတယ်။အတုံးဝင်တဲ့လူတယောက်ဖြစ်ချင်းပေမဲ့အရှုံးသမားဖြစ်နေတဲ့ကိုကိုကိုပြန်တွင်းရင်ပြန်လာရဲ့နမ်းမဓမရီကိုတွေ့လို့ဝဝစီသွားပြောတယ်။ဝဝကလည်းတွားတိုက်နေပြီးလူတယောက်ထွက်လာလို့ခြင်ထားတဲ့လှန်နဲ့ပူစာထိုးတတ်လိုက်တယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့စကေးကအသက်ဝင်လာပြီးအစွမ်းထက်တဲ့စတေတအမှတ်တွေတိုးလာပါတယ်။ရလာတဲ့စကေးအသိတရား 我话识他噶。 ကိုကိုစိတ်ပူနေတဲ့ဇကားကိုကြားနေရပြီလက်လွတ်လိုက်တော့မကြားရတော့ပါဘူးဝါဝါကသူ့အိမ်တော်မှာအလုလာလုပ်ဖို့ခေါ်လိုက်ပြီးကိုကလည်းလက်ခံလိုက်ပါတယ်အိမ်ပြန်ရောက်တော့ဘာဖြစ်နေမှမသိဖြစ်နေကဒါပေမဲ့ဒီလိုဆိုမကောင်းဆိုးဝါးတွေကိုတိုက်လို့ရပြီလို့ပြောနေတယ်မနေ့ရောက်တော့ဓာသားဝဲလိုက်ကခြိတဲ့ပတ်စံနဲ့မလောက်လို့ဓာစုပ်တွေတဲကယွိနေပါတယ်နောက်တော့ဓာနဲ့တချောင်းကိုကြည်နေရင်ဒါကဇကားလားပြောတာကြောင့်လန့်သွားပါတယ်စိတ်မပြတ်စီရဘူးငါ့ကိုဝဲလိုက်အစာကျူးကောင်းလို့ပြောတာကြောင့်ဘလို့တိတာလဲမိကငါတို့ကမျိုးတူတွေလို့ပြောတယ်ဒီလိုနဲ့ဓာကိုဝဲသွားပါတယ်ကိုစာဝါဝါတို့စီမှာလောက်သွားလုံးမှာကိုကောက်ဝေးတင်းနေပြီအိုင် site နေဖို့သူ့အကိုကပြောတယ်။အောက်ဆောင်ကလည်းတောင်ဝင်စစ်တပ်ထဲသွားဖို့လှုပ်လိုက်ကဘာတူတေသနာတွေလုံနေရလဲမေးတော့မသိမျိုးခဏကိုရနိုင်ဘူးလို့ပြောကထွက်သွားတယ်။ဒါနဲ့နဲ့အမဲလိုက်နေပြီနောက်တဲ့ state တွေလည်းမြင်လာကဘိုင်လည်းမစတော့ပါဘူး။ ဖွတ်တရစကေး၄ကမွေးတဲ့ကတတ်မှတ်သားလို့ပြောင်းလဲနိုင်မှာဖြစ်နိုင်မှာလားမေတော့ဓာတ်နက်ကပုံမှန်ဆိုတိုက်ပွဲနိုင်တဲ့ level တိုးရအစားကျုစကေးကတော့စတေတနဲစကေးတွေကိုစားလိုက်တဲ့အတော့ level တက်နိုင်ဘူးလို့ရှင်ပြရတယ်လူ၄ချိန်မှာဒီစကေးကိုမချပြဖို့ပြောပြီးဒီစကေးကဘုရားသခင်ရဲ့ဦးရည်နဲ့စန့်ကျင်နေတာဖြစ်လိုပါတယောက်တည်းပဲတိုက်ခါရတော့မှာပေါ့ ငါလည်းရှိတယ်လေကွာမင်းတယောက်တည်းမဟုတ်ပါဘူးနားရဲကိုဖြတ်ပြီ <laughs> းပတ်စံနဲ့သွားလဲကအသားစားဘုပြန်လာရင်လူတယောက်နဲ့တိုက်မိတယ်ကလီမတ်လေးရေကယ်ပါဆိုတော့စိတ်ထဲကအတန်ကိုကြားလိုက်လို့ကယ်ပို့လိုက်တော့အချိန်ကောင်းကိုစောင့်နေရင်ဒီအပိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီ